နိုင်ငံတော်တည်ငြိမ်ရေးနဲ့နေမြေအေဂျင့်တာယာရေးအတွက်ကျုံတို့ကော့ဂရိတ်သင်္ကန်းညီနောင်ဒေသတော်ဝိုင်းစစ်စင်ရေးနဲ့နေမြေလုံခြုံရေးတာဝန်များကိုထမ်းဆောင်ပြီးပြန်လည်ရောက်ရှိလာတဲ့အောင်ဝေးရရှေ့ရန်ပြန်နိုင်ငံသားကောင်တပ်မတော်သားများအားဂုဏ်ပြုကြိုဆိုခြင်းကိုဒီကနေ့နေ့လယ်ပိုင်းကရှမ်းပြည်နယ်တောင်ပိုင်းဟဲအိုမြို့ရှိနေမြေကန်တရင်မှပြုလုပ်ရာအရှိပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှပုံမှုချုပ်ကျော်နိုင်ဦးနဲ့တာဝန်ရှိသူများအရာရှိစစ်သည်မိသားစုဝင်များဌာနဆိုင်ရာတာဝန်ရှိသူများဆရာဆရာမများကျောင်းသားကျောင်းသူများတိုင်းသားရိုးရာယဉ်ကျေးမှုအကာအကွယ်များနဲ့ဒေသခံတိုင်းသားပြည်သူများတက်ရောက်ပါတယ်။တိုင်းဒေသကြီးနဲ့ပြည်내တည်တည်ရှိတိုင်းသားပြည်သူများစိတ်အေးချမ်းသာစွာနေထိုင်လုပ်ကိုင်စားတောက်နိုင်ရေးနဲ့အသက်အိုးအိမ်စည်းစိမ်ဥစ္စာလုံခြုံမှုရှိစေရေးနိုင်ငံတော်တည်ငြိမ်ရေးနေမြေအေဂျင့်ရေးတို့အတွက်ရှေ့တန်းစစ်မျက်နှာများမှာစစ်စင်ရေးတာဝန်များကိုနေမအားညာမနာစွမ်းစွမ်းတမန်တာဝန်ထမ်းဆောင်ခဲ့ကြတဲ့ရှေ့တန်းပြန်တပ်မတော်သားများကိုတိုင်းမှုနဲ့တက်ရောက်လာကြသူများကအောင်တပြေခန့်များဖြင့်၎င်းပန်းကုန်းဆွေ၍၎င်းအိုးစီတိုးပန်အတီအမော်အကခုံများဖြင့်၎င်းဝမ်းမြောက်စွာတောင်းတောင်းဖျားဖျားကြိုးဆိုကုန်မြူခဲ့ကြပြီးတိုင်းမှုကအောင်မွေးရရှေ့တန်းပြန်တပ်မတော်သားများကိုဂုဏ်ပြုချင်းမြင့်ဝင်များပေးရပါတယ်အလားတူနိုင်ငံတော်တည်ငြိမ်ရေးနဲ့နေမြေအေဂျင့်တာယာရေးအတွက်ကရားပြည်နယ်ဒေသတော်အိုင်းစစ်စင်ရေးနဲ့နေမြေလုံခြုံရေးတာဝန်များကိုထမ်းဆောင်ပြီးပြန်လည်ရောက်ရှိလာတဲ့အောင်ပွဲရရှေ့တန်းပြန်နိုင်ငံသားကောင်တပ်မတော်သားများအားဂုဏ်ပြုကြိုဆိုခြင်းကိုဒီကနေ့မနက်ပိုင်းကရှမ်းပြည်နယ်တောင်ပိုင်းခိုးလန်းမြို့ရှိနေမြေကန်တရင်မှပြုလုပ်ရာအရှိအလယ်ပိုင်းတိုင်းစစ်ဌာနချုပ်မှတာဝန်ရှိသူများအရာရှိစစ်သည်မိသားစုဝင်များဌာနဆိုင်ရာတာဝန်ရှိသူများဆရာဆရာမများကျောင်းသားကျောင်းသူများနဲ့ဒေသခံတိုင်းရင်းသားပြည်သူများကရှေ့ရန်စစ်မျက်နှာများမှာစစ်စင်ရေးတာဝန်များကိုနေမအားညာမနာစွန်းစွန်းတမန်တာဝန်ထမ်းဆောင်ခဲ့ကြတဲ့ရှေ့ရန်ပြန်တပ်မတော်သားများကိုတိုင်းစစ်ဌာနချုပ်မှတာဝန်ရှိသူများနဲ့တက်ရောက်လာကြသူများကအောင်ပြေခန့်များဖြင့်၎င်းပန်းကုန်းဆွေ၍၎င်းအိုးစီတိုပန်အတီအမော်အကခုံများဖြင့်၎င်းဝမ်းမြောက်စွာတောင်းတောင်းဖျားဖျားကြိုးဆိုကုန်မြူခဲ့ကြပြီးတိုင်းစစ်ဌာနချုပ်မှတာဝန်ရှိသူတအုပ်ကအောင်ဝေးရရှေ့တန်းပြန်တပ်မတော်သားများကိုဂုဏ်ပြုချင်းမြင့်ငွေများပေးရခဲ့တယ်လို့သတင်းရရှိပါရရှင်